အားလုံးပင်လုံးပြည့်တတ်မင်္ဂလာအပေါင်းနဲ့ခါကြောင်းပါစေလို့နှုတ်ခွန်းဆက်တာပါတယ်အားလုံးအစာဝအနာကင်းဘုရားရှင်ပြီးတော့တတလမ်းမှာရှိတဲ့လွတ်မြောက်ခြင်းချမ်းသာကိုရနိုင်ဖို့အတွက်ထိဆက်သမျှတဦးနဲ့တဦးတယောက်နဲ့တယောက်အချင်းလင်းနဲ့မြတ်သားနဲ့အမိညီနဲ့အကိုမောင်နဲ့နှမတသိန်းနဲ့တသိန်းတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ဘာသာနဲ့တစ်ဘာသာပေါ့နော်ကောက်ကြည့်လူချင်းချင်းချင်းကင်းရှင်းကြပါစေ။ညူစုလူချင်းချင်းချင်းကင်းရှင်းကြပါစေ။ဝန်တူလူချင်းချင်းချင်းကင်းရှင်းကြပါစေ။ကျူကျော်လူချင်းချင်းချင်းကင်းရှင်းကြပါစေ။တယောက်တယောက်အမျက်ဖြောင်းချီးမြောက်နိုင်ပါစေလို့မေတ္တာပို့သားပါတယ်။အခုကျွန်တော်တို့ဒုတိယခေါင်းစဉ်ဖြစ်တဲ့30ဆက်ခတ်ကိုပဲသင်မှာဖြစ်ပါတယ်။30ဆက်ခတ်ကတော့ဒါဉာဏ်ဖွင့်ပညာလို့ကျွန်တော်ပြောခဲ့ပြီးပါပြီ။ဉာဏ်ဖွင့်တဲ့အခါမှာနော်ဒီအတိုက်တန်းတဲ့အခန္ဓာနှစ်ခုရဲ့ပေါင်းယိုးကိုစစ်မေးတတ်ရင်တကယ့်ကိုအယုတ်အလုံးလို့ခေါ်တဲ့အပြစ်အနာကိုတွေ့မယ်လို့ဒါပြောခဲ့ပြီးပါပြီ။ဒီနေရာမှာအချိတ်ဆက်လေးမိအောင်လို့ပြောချင်ပါတယ်။ထိုက်ထိုက်တန်တန်ကျိုးကြောင်းဆက်တွေ့တတ်ကထိုက်ထိုက်တန်တကယ့်အကျိုးကြောင်းဆက်ပြီးတာတွေ့တတ်လို့ရှိရင်အပြက်အနာအမှတ်ထင်ပြီတဲ့ဘသူ့ကိုတွေ့ရမှာလဲလို့မင်းအစ္ဆဒခန္ဓာကိုယ်မှာရှိတဲ့ပေါ့မရနှုတ်မရကီဝလာပရိပုံနာဓာတ်9ပါးဗဟိတကလည်းအာဟာရဓာတ်9ပါးတိုက်ကြတဲ့အခါတိုက်ကြတဲ့အခါအယုတ်လုံပေါ်တယ်အဲ့ဒီအယုတ်လုံကစားလိုက်တဲ့အစာကိုတီးကြည့်ရမချေနိုင်သောအခါတေစွာမချက်နိုင်သောအခါမျှကြည့်ရနေပြီလွတ်ထွက်သွားတယ်အခုလွတ်ပုံလွန်နည်းကရုပ်ပြီးလွန်တာနဲ့ရုပ်ပြီးလွတ်တာနဲ့လွန်ပြီးလွတ်တာလွန်ပြီးလွတ်တဲ့အကြောင်းကိုဆွေးနွေးမှာပါ။ဘာကြောင့်လဲလို့မင်းအခုခေတ်အခုခါမှာအများအားဖြင့်အာဟာရတွေဟာလူလာတဲ့ပိုနေကြတာအများကြီးတွေ့ရပါတယ်။အစာအတော့တွေမှာဒါကြောင့်မလို့ဒီအပိုင်းကိုပထမပြောပါမယ်။ဒါဖြင့်အဲ့လိုလွန်သွားတဲ့အခါမှာအာဟာရလွန်သွားတဲ့အခါမှာတီးကြရမချီတေစောကမချက်တော့ပုတ်တယ်ပုတ်ရလှုပ်တယ်ဒါပြီးတဲ့ဘက်ကအဲ့မှာစားခဲ့ပါတယ်ဒါပေမဲ့အဲ့လိုလှုပ်တဲ့အတွက်ကြောင့်မို့လို့လူခန္ဓာကိုယ်မှာကြောင်းကျွတ်ဆက်ကြီးဘယ်လက္ခဏာတွေပေါ်လာလဲဆိုနော်အိတ်တယ်အိတ်တယ်အိတ်နေနေကိုနော်ခါကနေဆိုလို့လန့်သွားတယ်တခါကြလို့ရှိရင်ဘေးကအိတ်နေတဲ့သူကိုဘန်းကနေရိုက်ပလိုက်တယ်တခါကြလို့ရှိရင်မြောက်သွားတဲ့ခြောက်ကိုမသိဘူးအောက်ပြန်ကျမှဒုံဆိုပြီးအဲ့လိုသိတယ်ဒါလူကြီးတွေမှဖြစ်တတ်ကြတာနော်လှုပ်တာလှုပ်တာဘာလို့လှုပ်လဲလို့မေးတော့လှုပ်ချင်လို့လှုပ်တာလားထက်တဲ့တဏ္ဍာန်ကြောင်းကျွစေခြင်းအပုတ်ကလှုပ်တာဘာလို့ပုတ်တာလဲတီးကြည့်ရမချီတေစွာမချက်လို့အဲ့လိုပြောလိုက်တဲ့အချိန်လေးမှာတီးကြည့်ရမချီလို့လူပြောလဲပြောလိုက်ရောဘေဒစ္စဆရာကြီးများအားလုံးဟာဟာဒုနဲ့မစန့်ကြည့်မှုကပြောတယ်မချက်ဘူးလေပြောလိုက်ရောတေစောမပိုင်စေးမကင်နဲ့ဆိုတဲ့ဒေသနာဆရာကြီးများအတို့နဲ့လေဝင်ဆန်တာပဲကွာလို့ပြောပါတယ်အဲ့ဒီပညာကြောင့်မို့လို့ကျွန်တော်ဟိုးတပတ်ကျော်မှာဒီဂါထာလေးကိုအမှတ်တရပြောခဲ့မိပါတယ်ဟုတ်ကောင်းလုံးလို့နော်ထပ်ပြောချင်ပါတယ်စန့်ကျင်မဖွယ်မခက်လွယ်သူငယ်တော်မှတတ်နိုင်သည်စန့်ကျင်တဲ့အပြောအဆိုအပြုအမူအနေထိုင်နေဟာခလေးလေးတွေတတ်နိုင်တယ်တဲ့မဆန့်ကျင်ဘွယ်မဆန့်ကျင်တဲ့အယူအဆမဆန့်ကျင်တဲ့အတွေ့အခေါ်မဆန့်ကျင်တဲ့အပြောအဆိုတွေဟာနော်ခက်တယ်မလွယ်ဘူးတဲ့အဲ့ဒါဟာပညာတကူပဲတဲ့ဒီပညာမျိုးကိုကျွန်တော်တို့ဆရာကြီးဦးအောင်နဲ့ဉာဏ်အောင်ဖွင့်ပေးခြင်းတာပါဒါကြောင့်ဒီနေရာမှာဒီပညာကိုသင်ရရနေပြီးတော့အမြတ်ထုတ်လိုက်ကြစမ်းပါလို့အရင်နည်းနည်းနော်မဆန့်ကျင်ကြပါနဲ့ဝင်ဆန်းကြပါအဲ့တော့အဲ့လိုဝင်စားတဲ့ခဲကြတော့အခုဩလာတိကသူမှစေပညာပေါ်ထွန်းလာတဲ့အခါမှာဘယ်စေပညာကမှလူတွန်းတွန်းတည်းလို့ထားမတွေ့ဘူးဒါဟုသာအခုကျွန်တော်တို့ဒီအားလုံးကနိုင်ငံတော်ကြီးလည်းလွတ်လပ်လာပြီခေတ်စနစ်တစ်ခုလည်းပြောင်းလာပြီဆိုရင်ကျွန်တော်မြန်မာတိုင်းရင်းစေပညာရဲ့အနှစ်သာရကိုတကယ်မြန်နိုးတဲ့သူတွေမျက်စိကြလာမှသိကြပါတယ်သို့တော့ကျွန်တော်တို့တွေတော့အရွယ်လွန်ပါပြီအခုနောက်ပေါက်လေးလာကြတဲ့ပုဂ္ဂိုလ်အသီးသီးကြီးငယ်ရွယ်လက်ကြားမမဟုဒါလေးကိုအမှတ်တရသိစေချင်ပါတယ်ဒါဖြစ်ရင်လှုပ်လာပြီ
哎，漏到不漏皮来嘞？谁？阿婆，南边带来的李李啊，阿高那里也木嘞，就面就太泥呢，一点一点木来的，木泥又收那不漏皮来谁？可木不木泥啊？李罗米着木的呢，李油也木的，第二来得里家，木的嘛，家里家里木的嘞，啊，一点一点木的嘞，第三，啦啦啦啦木的嘞，阿拉把皮来谁？我呢，就那六节副标个嘞，这个弄的喽，太节不要买，不的个，恁的瓜新来挖药的，啊，包办的面，挖药老难追的，挖药白起阿刚嘞，包的看嘛阿刚嘞，结果，我讲的老讲，可怕一面之类吧，啊，可怕一面，门内阿龙姐，你来门内姐，伢你你问西咋，离蒙台是啊。你那苏州带出来，你嘞深圳带出来，人家上带出来，可把蒙台我记。啊，不带走大路，你最久的起码蒙台带他。哎，那八江的路没，不清要了路。啊，不清路可能人家要了，不然对不住阿刚了，所以不提干的，这个话新来新比较老了啊。但我在我家在老家姨妈嘞，蛮在在老家妈嘞，蛮。嗯，给，听到这个标没？你哪来不呢？就是内眼啊，在表演内眼，在表演内眼多嘛，什么在表演内眼路，么苏南的吧哦，上几单的吧嘞，那么内眼也嘛，他们哭了，就那话多嘛你多嘛几来了哩，就话变了呀，那些细节那么细哟，这那下多的，哪里来下多的呀？喏，这边那么丢，就那路还在开，但是叫他嘛顾虑。那个哪里有鸡？哪里啊？啥嘞？看嘛，不如啥嘞？啥的？哪啥啥啦嘞？哪啥嘞？剃的呀？喏，啊是哪？那前你们那说了了些，第一都老早他叫一些那嘛，百克里好百克里，南油里的包呢。啊，一季啊，棉绿啊嘛，搞么破？啥啦？过南面拉山湖的光溃出来，啥啦？哎，哪啥？大啥嘞？都你呀，拉绿人干透的，三斤透的，面么绝乎？都过江山嘞，哪斤？啊，啥嘞？变了路，那钱嘞都没收，那哪不留些着？啥啦啥啦，西卡了，体力嘛，我靠体没保险啊，啊，赔的干了去，工作了呗？体力不体力？啊，这刚刚嘞，工作噻，能有赔的干讲啥嘞？哎，哪啥呗？啥哪把路嘞？那不是那些呢？人家叫了，六六多年没铺，一下子来要要，那天我他妈对吧？变没得什么出来，哎，什么地基？困难的话，我疫苗嘛爆你鼻的盖头，那生意欧嘛爆你鼻的盖头，他妈爆哪边？天嘛，那啥味道？人家也什么变的？印尼没几只嘛的，现在那种天嘛的。没水了，俺就傻逼，人家就什么变了，什么个没变哦？没变了，没变的物，可就那点点那点干啥？啊，对没收，喏，啊，奶奶收，啊，奶奶收，都是些看一批一股，慢慢大大的爆炸嘛。小家的苦啊，这些些看有那小家没皮肤，那些些看有那小家没皮肤，都是些看嘛，小家皮他。大概七干，就是木拉七干嘛。路大条皮铺对，不地当的旮旯嘛。家呀，他这个格拉个，爸爸他这个格拉个，我住他这个格拉个，格拉都是有帮东西帮路路皮他。他苦求也没下屋里，哎，你路外怎么样？七干啊，都是石块啊嘛，够那生石块比比。啥嘞？哈拉我阿婆啊，婆啥都阿婆讲的比，我讲龙拉拉哈拉。地基啊，没砌，可能呢表现顶级的那么啊，地砖啊没砌那么多，地下地下一面也窄，地下平面一面也窄，哈啦没砌，没砌到包包到楼，白瞎嘛没用，你说啊，偏没半米个，现在多少钱呢？嘞，楼上那窑啊都一啥啥没砌呀个，将来叫你没白话哦，为啥都叫他，你说都叫我地个大呗，对了。哎，你啥个？没记录收来的看嘛，都没写铺呀。给月大嘞，
ကျွန်တော်တို့လည်းပဲစားရတဲ့အစာမကြည်မှန်းသည်ပြန်ထုတ်ပြီးများစမြုပ်ပြန်လို့ရင်တိတ်ကောင်းပါဗျာနော်ပြောတဲ့စားနဲ့ပြောအောင်မယ်ပူလေးလို့တော့မထင်ပါနဲ့ကျွန်တော်အချိန်ကအချိန်ကတည်းကဒီမကန့်တဲ့ချက်ရဲ့ရက်ကတော့ကန့်တဲ့ချက်မရှိဘူးနှစ်ပေါက်သွားကျင်သွားနေပါနော်မေးကျင်တယ်ကြောင်ကလေးတွေခွေးလေးစားတယ်နော်စားပြီးကြောင်လေးတွေခွေးလေးတွေဘိုက်တင်လာပါလို့လဲစေအောက်စင်းလားအောက်စင်းတို့မှပညာပါလ
zong li, jang li di miya wangji, ka saong zong li, kui le elu miya gu sa zi, ka saong zong li, a pia chun le wa gu, miya gu, a gong sa yi ta. Sa yi lo, kui lu jang lu bian an ni, noa samiu bian ni, jino ru di elu samiu bian la, le tu bi an la, tu niyao yi ta la. Elu ayya le ta o, xio ka bong miya zwa, miya ji an ni yu lun noa bi jo, ahara lun, wayo lun, aku ba lun le se. Budi kan itu kuat sih lah wajar dek. Abang ni wajar sih, mesti kita tu. Nampak definition dek kuat ya. Ada, tada, jenis tanya siapa ni ama. Ubi di dalam belu ya dek ya. Li tanya ko abo agata. Eri li soal lonai, si soal lonawi. Tada, sama macam sahaja kali air dek susu bau dah. Belau ti bau le lomai, abu bau abu ni ti bau kimi doa ya. Belu dah belu dah apa? Kaji le bau dah apa? Mbaulu talu si, na dari mana ni jalan, malu dosi ya. Pasu, lihat yang aku abu agata, lihat ni iya, mepedip si de, bauin lau de, lauin iya tu de, ada adi kau, ada jenuh biasa ni, cek leh di ni amaroh, kasih si liju zabi wame, kasih si lebe wame, ni nur tambu tarai so, di kan liha, ni nasi makau ni mampu. ดีแค่มีน่าเท่ามาแต่ชั่วเกี่ยวยี่มีอาบ่เนาะที่เบี้ยนี่เบี้ยนมันไม่เชื่อหน้าบาดวายมีพี่ตัวนี้ด้วยมันไม่ยันหน้าบาดยังพี่ตัวนี้ลูกมันมันงานอาชีพมีพี่ตัวนี้ซะจะนัวเบี้ยดูเลยซีเรนด้วยเป็นลูกสาวเป็นเอ็ดเมนเลยใจกูยี่ก็จะเป็นเด็กแม่เนี่ยกูเป็นนายนี่กะละมาตุกมีอาจจะนัวเดียเบี้ยลูกขันหน้ามาเนี่ยพี่ล่ะเพราะฉะนั้นเนี่ยอะไรสิ เสียอุ้ยเสียก่อนเลยแบบนี้ล่ะดูว่าข้างในสิบแปดสิบสี่เนี่ยแต่เป็นเด็กวันดูน่าสาหร่าเลยสิง่ายดูเนี่ยดูน่าท้อยน่าท้อยมีโอมีโอปลาอะไรเนี่ยมีโอมีโอไปด่าแต่ดีนี้สุดจริงๆลีบันยัยเมย์ลูกเจ้าเราอาบันยัยไปอะไรจริงๆมีโอไปเลยจริงๆมีโอใจเดียวมาโน้ตไปสิบโอไหมเนาะแค่เราอาลูกสาวอันนักเก่งพยายามเสียหน้าว่าสิลูกมีตาบูตาว่า